တောင်ကိုရီးယားဆရာဝန်တပိတ်မလန်သေးလို့စေကူတာခွင့်လိုင်စင်နေဆိုရကစတင်ဆိုင်ငံ့နေပါတယ်။တောင်ကိုရီးယားကျမ်းမာရေးဆောင်ရှောက်မှုစနစ်ကိုခရက်ရိုက်စေခဲ့တဲ့တလားကြာဆရာဝန်တပိတ်မောက်ကာလာတွင်ပထမဆုံးအရေးယူခြင်းဖြင့်ဆရာဝန်နှစ်ဦးရဲ့စေကူတာခွင့်လိုင်စင်ကိုဆိုင်ငံ့လိုက်ကြောင်းကိုရီးယားဆရာဝန်အတွင်း KMA ကမလ19ရက်နေ့မှာပြောပါတယ်။စေဝါပြက်လက်မှုတကြီးရွယ်အိုတိုးလာမှုဝေးလံခုံပြားဒေသမှာဆရာဝန်အင်အားနည်းပါးမှုကိုဖြည့်ဆည်းဖို့အစိုးရရဲ့ပြုပြင်ပြောင်းလဲရေးကိုစေချောင်းသားတွေနဲ့အလုပ်တင်အငယ်တန်းဆရာဝန်တွေကအစတင်ကန့်ကွက်ပြီးဆန္ဒပြလမ်းလျှောက်ခဲ့တာဖြစ်ပါတယ်။ထောင်ထဲချီတဲ့အငယ်တန်းဆရာဝန်တွေဟာပြီးခဲ့တဲ့ဖေဖော်ဝါရီ20ရက်နေ့ကတည်းကလုပ်ငန်းခွင်ကိုကြောခိုင်းခဲ့တာဖြစ်ပါတယ်။ခုဆိုရင်တလားပြည့်ပြီပဲဖြစ်ပါတယ်။အစိုးရကတော့ဝေးလံခုံပြားတဲ့ဒေသတွေမှာဆရာဝန်ဦးရေလဲပေါ်လာရေးအတွက်စေကြောင်းဝင်ခွင့်ရမှတ်တွေကိုရှော့ချလိုက်တဲ့ချိန်ကစပြီးပြဿနာဖြစ်လာတာပါ။အဲ့ဒီနောက်ဓာတုကုထုံးနဲ့ခွဲစိတ်မွေးဖွားမှုအပါအဝင်အရေးကြီးတဲ့ကျန်းမာရေးဆောင်ရှောက်မှုတွေဟာတောင်ကိုရီးယားနိုင်ငံတော်မှာအကျက်ရိုက်သွားပါတယ်။ဆရာဝန်တွေကိုလူနာတွေနဲ့ထိတွေ့ရတဲ့လုပ်ငန်းခွင့်ပြန်ဝင်ဖို့အစိုးရကအချိန်ချင်းတိုက်တွန်းခဲ့ပြီးမလိုက်နိုင်ရင်ဥပဒေအရအရေးယူမယ်လို့ဖြေအားပေးခဲ့ပါတယ်။ဒါပေမဲ့အခုနောက်ပိုင်းအကြီးတန်းနဲ့အထူးကုပေါမောက်ခတမားတော်တွေကပါငယ်တန်းဆရာဝန်တွေနဲ့ပူးပေါင်းလာပြီးစေဆက်ညှိနှိုင်းရေးမလုပ်တော့ဘဲအလုံးမနှုတ်ခတ်ဖို့ထိကျင်းမာလာပါတယ်။ကျမ်းမာရေးအရာရှိတွေဖြစ်တဲ့ကင်တေဝူးနဲ့ဆရာဝန်ဒေါက်တာပတ်မြောင်ဟာတို့ဟာသူတို့ရဲ့စေကူတာခွင့်လိုင်စင်ယာယီရုပ်သိမ်းတဲ့အကြောင်းကြားစာကိုမနေ့ကလက်ခံရရှိခဲ့တယ်လို့ကိုရီးယားဆရာဝန်အသင်းမှပြောရေးဆိုခွင့်ရှိသူကဆိုပါတယ်။